အားလုံးပဲမြင်လာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးသွားမှာကတော့ကျွန်တော် Facebook မှာကျွန်တော် auto reply ပေါ့နော် page messenger မှာကျွန်တော် auto reply ဘယ်လိုပြန်မလဲဆိုတာကျွန်တော်ပြောပြပေးသွားပါမယ်မပြောပြခင်မှာကျွန်တော်တချို့ပေါ့နော် auto reply ဆိုတာကိုမသိတဲ့မိတ်ဆွေရှိရပါတော့အဲ့လိုမသိတဲ့မိတ်ဆွေတွေအတွက်ကျွန်တော် auto reply ဆိုတာဘယ်လိုမျိုးလဲဆိုတာကျွန်တော်အရင်ဆုံးပြောပြပါမယ်အရင်ဆုံးဘယ်လိုပြောပြမလဲဆိုတော့ကျွန်တော် Facebook ထဲဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ကျွန်တော်ဒီ search bar လေးမှာကျွန်တော်ရဲ့ page နဲ့ပဲစမ်းပြမယ်နော် creation ID အားဆိုပြီးတော့ CREATI ပေါ့ creation ID ကျွန်တော်ရဲ့ page လေးကိုကျွန်တော် message တက်တောင်ပို့လိုက်သူ့အနေနဲ့ဘယ်လို auto ပြန်လာမလဲပေါ့နော်ဒါကကျွန်တော်ဒီ page မှာကျွန်တော် auto reply ထည့်ထားတယ်ပေါ့နော်ကျွန်တော် auto reply ကိုကျွန်တော်ဘာသာကျွန်တော်ရေးပြီးထည့်ထားတယ်ဒီ page လေးကကျွန်တော် page လေးကဒါပေမဲ့တခြား account တွေကျွန်တော်ဒီ page လေးကိုကျွန်တော်လှမ်းမေးကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီ send message ပေါ့နော်ကျွန်တော် send message ကိုနှိပ်ကြည့်လိုက်မယ်ကျွန်တော် page မှာမေးခွန်းတွေလာမေးဘူးတဲ့မိတ်ဆွေတွေတော့တော်တော်များများသိမှာဖြစ်ပါတယ်ဒါပေမဲ့မမေးဘူးတဲ့မိတ်ဆွေတွေလည်းရှိမယ်ဒါကြောင့်ကျွန်တော် send message ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော် hi ဆိုပြီးကျွန်တော်ပို့ကြည့်လိုက်မယ်နော်သူ့အနေနဲ့ဘယ်လို auto reply ပြန်မလဲကျွန်တော်ကဒါကတော့အမှန်တကယ်တော့ဖုန်းနှလုံးနဲ့ကျွန်တော်ရှင်းပြမှာပေါ့နော်ကျွန်တော်ဒီနေ့ဖုန်းတစ်လုံးပဲရှိတယ်အဲ့အခက်ခဲလေးကြောင့်ကျွန်တော်ဒီတစ်လုံးနဲ့ပဲကျွန်တော်ဒီလိုမျိုးလေးရှင်းပြလိုက်ပါတယ်ပြီးတော့ hi ဆိုပို့လိုက်သူ့အနေနဲ့ဘယ်လို auto ပြန်လာမလဲကြည့်ရမယ် hi ဆိုဟုတ်ကဲ့ပါဒါဆိုလို့ရှိရင်ပေါ့နော်သူကကြာလာတယ်ပေါ့နော်မင်္ဂလာပါစာပါရေးတဲ့ဟုတ်ကဲ့ပါကျွန်တော်အဲ့တိုင်းပေါ့နော်ကျွန်တော်တို့ဒါကတော့ page ထဲမှာကျွန်တော် auto reply ထည့်တာလို့ကျွန်တော် hi တစ်လုံးပို့လိုက်တာ ਨੇ သူကအဲ့လိုမျိုးနော် auto စာပြန်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ပေါ့နော်အပေါ်မှာမင်္ဂလာပါစာပါရေးဒီစာပါဆိုတော့နော်ကျွန်တော်ရဲ့ account နာမည်လေးပါဖြစ်ပါတယ်မိတ်ဆွေတို့လာမေးတဲ့လူရဲ့ account နာမည်ကိုလည်းထည့်လို့ရတယ်ပေါ့နော်ဥပမာအောင်ဆိုလို့ရှိရင်မင်္ဂလာပါအောင်ရေးမှာဦးအောင်ရေးပါညာပေါ့နော်ကျွန်တော်နေမင်္ဂလာပါအေးအဲ့လိုမျိုးထည့်လို့ရနာမည်လည်းကျွန်တော်တို့ထည့်လို့ရပါတယ်အခုနောက်ပိုင်းပေါ့နော်ဒီ page messenger တွေမှာဒီ auto reply ကိုတော်တော်အသုံးများလာတယ်တီးပြီးသားလူတွေရှိတယ်လို့မတီးသေးတဲ့လူတွေလည်းအများကြီးရှိပါတယ်ကျွန်တော်ကိုယ်တိုင်လည်းအရင်ကမတီးခဲ့ဘူးပေါ့နော်ဒါကြောင့်ကျွန်တော်တီးရဲ့အချိန်မှာမိတ်ဆွေတို့ပြန် sharing လုပ်ပေးရခြင်းဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ပေါ့နော် online စီးပွားရေးပဲဖြစ်ဖြစ်service ပိုင်းပြီးတာပဲဖြစ်ဖြစ်ပေါ့နော်ဒီလို auto reply လုပ်ခြင်းအပြင်ကျွန်တော်တို့ရဲ့ customer တွေကိုဘယ်လိုပေါ့လဲအကျိုးသက်ရောက်မှုရှိတာပေါ့နော်သူတို့ရဲ့နာမည်လေးကိုခေါ်လိုက်တဲ့အတွက်နောက်ဘယ်ချင်းကနေဘယ်ချင်းဒီစောက်ပေးဖို့ပြောတဲ့အတွက် auto reply လေးကို line ပေါ်မှာမရှိရင်တော့ပြန်နိုင်တဲ့အတွက်အရန်ကိုအကျိုးကျေးဇူးရရှိပါတယ်ပေါ့နော် page အနေနဲ့ line ပေါ်မှာရှိလို့ရှိရင်ကျွန်တော် auto reply ပြန်တာပါတကယ်လို့ပေါ့နော်ကိုက page ကိုမှာ on off လုပ်တဲ့ button လည်းရှိတယ်ကျွန်တော် video လုပ်ရင်လည်းပြောပြအောင်မယ်နော်ကျွန်တော် page က line ပေါ်မှာမရှိဘူးဆိုရင်တော့ဘယ်လိုစပြန်မလဲပေါ့နော်အဲ့တော့ကျွန်တော်တစ်ချက်ဒါကကျွန်တော်အခုနကကျွန်တော် page ကို online အနေနဲ့ထားရတယ်အခုကျွန်တော် online ကို off လုပ်ထားတယ်ပေါ့နော် off လုပ်ပြီးကျွန်တော် hi တစ်လုံးထည့်ရိုက်ကြည့်မယ်ပေါ့နော် hi ဆိုပြီးတော့ကြည့်မယ်အဲ့တော့ auto ကြလာရင်တော့သူကကျွန်တော်ဒီမှာအားနာလိုက်တာစပါရေးတဲ့ creation idea စီရင်အမေခဏနားယူပါတယ်တဲ့မိမလူစီများကိုမေးမြန်းနိုင်ပါတယ်တဲ့ဟုတ်ပြီနော်ကျွန်တော်တို့အဲ့ဒါကြတော့ဒါ auto reply ပြန်တာပါဘယ်သူမှလည်းစာရိုက်တာလည်းမဟုတ်ပါဘူးကျွန်တော်တို့ hi ဆိုတာနဲ့ပို့လိုက်တယ်ပြီးတော့ကျွန်တော် page ကိုဒီကတော့ကျွန်တော်တို့ line ပေါ်မှာရှိလို့ရှိရင်ကျွန်တော်တို့ပြန်လာဖြစ်ပြီးတော့ဒီအောက်ကတော့ကျွန်တော်တို့ line ပေါ်မှာမရှိဘူးပေါ့နော်ကျွန်တော်တို့ကိုအနေနဲ့twin စားနားတာဖြစ်ဖြစ်ပါဖြစ်ဖြစ်ကျွန်တော်အနားယူတဲ့အချိန်ဖြစ်ဖြစ်ပေါ့နော်ဖြစ်လို့ရှိရင် line ပေါ်မှာမရှိတဲ့ဆိုပြီးတော့ message auto reply ပြန်ပြီးဖြစ်ပါတယ်ဒါကတော့ away message နဲ့ online message ပေါ့နော်ဒီနည်းလမ်းလေးတွေကိုဘယ်လို auto reply ပြန်မလဲဆိုတော့ကျွန်တော်ဒီ video လေးမှာပြောပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ပေါ့နော် auto reply ပြန်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ ਨੇ ပေါ့နော် business suite ဆို application တစ်ခုလိုအပ်ပါတယ်ကျွန်တော်တို့ page manager လို့လည်းအသိများကြပါတယ်နော်ဟိုးရင်ကဒါရောမရှိဘူးဆိုရင်တော့ Google Play Store မှာ download လုပ်ပါဘယ်လို download မလဲဆိုတော့ကျွန်တော်တခါလေးပြောပြပါမယ် Play Store ထဲဝင်မယ် search bar မှာကျွန်တော်တို့အနေနဲ့ BUSINESS business SUITE ပေါ့နော်ကျွန်တော်အားလေးဝင်လိုက်မယ်တော်တော်များများဒီမှာပေါ့နော်မိတ်ဆွေအနေနဲ့ install ထားမှုလို့ရှိရင် download ပေါ်လိမ့်မယ်ကျွန်တော်အနေနဲ့ upgrade တောင်းနေပါတော့ကျွန်တော် upgrade ပေးရပါမှာဒီ application တော်တော်များများတော့ page manager လို့ပဲအသိများကြပါတယ်page manager လို့ဒီမှာရိုက်ချလိုက်လေ application ပဲကြာလာတယ်နော် PG page MANAGE อ่ะဗောနော် page manager လို့ရိုက်ချလိုက်လေဒီ application လေးပဲကြာလာပါတယ်ဒါကြောင့်ဒီ application လေးကို download လုပ်ပါ page ကင်တွယ်တဲ့လူတိုင်းဒီ application လေးကမရှိမဖြစ်လို့ရပါတယ်တကယ်ကိုအသုံးဝင်တဲ့ application ပါဟုတ်ကဲ့ပါကျွန်တော်အနေနဲ့ပေါ့နော်ဒီဟာလေးကိုကျွန်တော် download လုပ်လိုက်ပါ download လုပ်ပြီးကျွန်တော်ပြန်ထွက်မယ်ထွက်ပြီးလို့ရှိရင်ဒီ business suite ဆိုတဲ့ခုန download လုပ်ထားတဲ့ application လေးကိုကျွန်တော်အနေနဲ့ချက်ဝင်လိုက်ပါဝင်လိုက်ပဲဝင်ပြီးလို့ရှိရင်ဒါကတော့ကျွန်တော် log in နေပါဝင်ပြီးပေါ့နော်မိတ်ဆွေအနေနဲ့ log in နေပါတယ်သူဝင် high မလိုက်မယ်ပါကျွန်တော်တို့စ down ပြီးဆိုလို့ရှိရင် log in နေပါဝင်လိုက်လို့ရှိရင်ကျွန်တော်တို့ဒီတိုင်းကို page လေးကြာလာလိမ့်မယ်ပေါ့နော် page လေးကြာလာလို့ရှိရင်ကျွန်တော်အနေနဲ့ဒီမှာတော်စုံပါတယ်ကျွန်တော်အနေနဲ့ဒီဘက်ညာဘက်အောက်တွေမှာအခုကကျွန်တော် auto reply ကြောင်းပြောတော့မယ်နော်နောက်မှပဲကျွန်တော်နောက် video တွေမှာပဲကျွန်တော်ဒီ page manager ကိုအသေးစိတ်ရှင်းလင်းပြပါမယ်အခုက auto reply ဆိုတော့ကျွန်တော်ဒီဘက်ထောက်အောက်ကညာဘက်အောက်ထောက်ဆိုရင်မှာ true ဆိုတဲ့ဟာလေးရှိပါတယ်ကျွန်တော်အဲ့ true ဆိုတဲ့ဟာလေးကိုဝင်လိုက်ပါဝင်လို့ရှိရင်ဒီမှာပေါ့နော် setting ဆိုတာလေးရှိပါတယ်ကျွန်တော်ဒီ setting တွေကိုတစ်ချက်ထောက်ဝင်ပေးပါ okay ဝင်ပြီးသွားလို့ရှိရင်ကျွန်တော်အနေနဲ့ဒီမှာ automate response ဆိုတာရှိပါတယ်automate response ဆိုတာလေးကိုတစ်ချက်ဝင်ပေးပါကျွန်တော်ဝင်လိုက်မယ်နော်ဒီဟာလေးပါကျွန်တော်ပြရတဲ့အတိုင်းလေးတစ်ဆင့်ညင်လိုက်လို့ပဲပါ
automate response ရှိတယ်ကျွန်တော်အဲ automate response နဲ့ဝင်မယ်ဝင်လို့ရှိရင်ဒီမှာ greet ပြီးပဲပါကျွန်တော်အောက်ကဟာတွေတော့တင်အောက်ကဟာတွေလည်းမိတ်ဆွေပါတစ်ချက်စမ်းကြည့်ပါတော့ကျွန်တော်မလုပ်ပါဘူးကျွန်တော်ဒီနှစ်ခုပဲအသုံးပြုပါတယ်တော့ဒီ greet ပြီးပဲဆိုမှကျွန်တော်နှစ်ခုရှိရပါတော့instant reply နဲ့ away message instant reply ဆိုတာကျွန်တော်အနေနဲ့လူအစ်စ်ပေါ့နော် page နဲ့တစ်ခါမှမထိတွေ့ဘူးလေလို့ပေါ့နော်ကျွန်တော် page ကိုဆက်ဆောက်အောင်မေးတဲ့လူကိုကျွန်တော် reply ပြန်ပေးတာကျွန်တော် online ပေါ်မှာရှိတယ်အဲ့တိုင်းမှာ auto reply ပြန်ပေးတယ် away message ဆိုတာကျွန်တော်ခုနကကျွန်တော်ဗီဒီယိုရဲ့ intro အစပိုင်းလေးမှာကျွန်တော်ပြောပြပေးထားပါတယ် away message ဆိုတာကျွန်တော် online ပေါ်မှာမရှိတဲ့အချိန်အနားယူနေတဲ့အချိန်ရရင်ကျွန်တော်တို့ reply ပြန်လာပါဟုတ်ကဲ့ပါနှစ်ခုလုံးထည့်ထားဖို့လိုပါတယ်ကျွန်တော်ဒီမှာဘယ်လိုစာရေးမှာလဲဘယ်လိုနာမည်ထည့်မှာလဲဆိုတော့ကျွန်တော်ပြောပြပါမယ်ကျွန်တော်ပထမဦးဆုံး instant reply ကိုကျွန်တော်ပြောပြပေးပါမယ်instant reply တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီ platform messenger ဆိုတာလေးကိုကျွန်တော်တစ်ချက် on မေးတာเนาะဒီဟာလေးကို on လိုက်ပါ on ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဒီမှာ message ဆိုပြီးတော့ message ပေါက်လေးဒီအောက်လေးမှာကျွန်တော်ရေးပြီးသားပေါ့เนาะမိတ်ဆွေတို့အနေနဲ့ကိုယ့်အကိုရေးပါဒီအောက်လေးမှာဒီမှာခဲတန်လေးတစ်ခုထပ်ရှိသေးတယ်ကျွန်တော်အဲ့ခဲတန်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကိုယ့်အစာစိတ်ကြိုက်ရေးလို့ရတာပေါ့เนาะကျွန်တော်ဒီမှာမိတ်ဆွေတို့စာကတော့ကိုယ့်အကိုရေးပါเนาะဒါကျွန်တော်ရေးရတဲ့စာဒီ full name resistant ဆိုတာတွေ့လားမသိဘူးဒါကကျွန်တော်မိတ်ဆွေတို့စာလာရေးရလူရပါတော့ကိုယ့်ရဲ့ customer ရဲ့နာမည်ကိုအဲ့ဒီမှာထည့်ပြီးမှသူက auto ထည့်ပြီးမှဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်အနေနဲ့ကိုယ့်အောင်မိတ်ဒါကတော့ကျွန်တော်ရေးထားတယ်ကျွန်တော်ရဲ့ page ရေးထားတဲ့ style ပေါ့နော်မိတ်ဆွေတို့ကကျွန်တော်ထပ်ပို့ကောင်းအောင်ရေးလို့ရပါတယ်မိတ်ဆွေတို့ idea ရှိတော့အသုံးပြုလို့ရတယ်ရေးလို့ရတယ်ဒီမှာအလုံးဆိုလို့ကျွန်တော်စာလုံးပေါင်း900လောက်ထိရေးလို့ရတယ်ပေါ့နော်ကျွန်တော်က286လုံးပဲရေးရသေးတယ်မိတ်ဆွေတို့ကစာလုံးပေါင်း900လောက်ထိရေးလို့ရတယ်ပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီအောက်ဘက်လေးမှာပေါ့နော်နာမည်ဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်ပြောပြမယ်ဒီအောက်ဘက်ညာဘက်အောက်ဆုံးလေးမှာကျွန်တော်နေ profile လူပုံလေးပေါ့နော်အဲ့လူပုံလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လို့ရှိရင်ဒီမှာတော့နာမည်ထည့်တာပေါ့နော်ဒါကကြတော့ကျွန်တော်အနေနဲ့ဒီမှာ first name of the system ကိုကျွန်တော်အနေနဲ့ယူရဲပေါ့နော်ဥပမာကျွန်တော်အနေနဲ့လူနာမည်ကအောင်ဆိုဟိုပါပေါ့ကျွန်တော်ပြောပြမယ်ဥပမာပေါ့နော်ကျွန်တော်နာမည်စုဟိန်းအောင်ပေါ့နော်စုဟိန်းအောင်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ first name မှာကျွန်တော်စုဟိန်းလို့ပေးတယ်ကျွန်တော် Facebook အကောင့်ဖွင့် first name ကစုဟိန်းလို့ပေးတယ် last name မှာအောင်လို့ပေးရတယ်ပေါ့နော်ဒီလို first name resistant ကိုမိတ်ဆွေရေးတာရွေးမယ်ဆိုလို့ရှိရင်စုဟိန်းမင်္ဂလာပါစုဟိန်းအဲ့လိုမျိုးပြောလို့ရပါတယ်ဒီ last name ဆိုတာကြတော့ကျွန်တော်အနေနဲ့ဒီ last name ကကြတော့ကျွန်တော်နောက်ဆုံးပေါ့နော်ကျွန်တော်စုဟိန်းအောင်ဆိုတော့ကျွန်တော်အောင်ပေါ့နော်မင်္ဂလာပါအောင်ကြီးအဲ့လိုပဲကျွန်တော်နောက်ဆုံးနာမည်ကိုသူပြောပေးမယ်ဒီ full name ဆိုတာကျွန်တော်ရဲ့နာမည်ဥပမာစုဟိန်းအောင်စုဟိန်းမင်္ဂလာပါကိုစုဟိန်းအောင်ကြီးကျွန်တော်မိတ်ဆွေအောင်ဆိုရင်မင်္ဂလာပါအောင်ကြီးပေါ့နော်နာမည်အပြည့်စုံလုပ်မယ်ကျွန်တော်နာမည်အပြည့်စုံကြိုက်ပါတယ်ပြီးတော့ Facebook page link ဒါတော့သူ့ရဲ့ Facebook page link ယူတော့ဒါ link ရတော့မကောင်းပါဘူးသူ့ရဲ့ Facebook page link ကိုပြောတာပေါ့နော်မကောင်းပါဘူးကျွန်တော်နာမည်ပဲကောင်းပါတယ်အပေါ်သုံးခုတွေကမိတ်ဆွေကြိုက်တဲ့တစ်ခုလို့ပါကျွန်တော်က full name ကိုကျွန်တော်က recommend ပေးပါတယ်ဘာလို့လဲဆိုတော့သူ့ရဲ့နာမည်အပြည့်စုံပဲပေါ်ပြပေးတာကောင်းပါတယ်ကျွန်တော်ပြီးလို့ရှိရင်ဒီမှာအပေါ်လေးမှာပေါ့နော် app button လေးရှိပါတယ်ကျွန်တော်အဲ့ app button လေးကိုတစ်ချက်နှိပ်လိုက်ပါအမှ full name resistant ဒါတော့ဒီမှာတော့မပြသေးဘူးပေါ့နော်မိတ်ဆွေတို့မိတ်ဆွေတို့ message ပေါက်မှာ messenger ဒီဖောင်းလေးမှာပေါ့နော်မိတ်ဆွေတို့လာမေးလို့ရှိရင်သူတို့ရဲ့နာမည်ကိုပေါ်အောင်မှာဖြစ်ပါတယ်ဒီကျွန်တော်တို့ပေါ့နော် Facebook ကနေပြီးတော့ကျွန်တော် auto reply ပြန်လို့မရဘူးလားလို့မေးတဲ့မိတ်ဆွေရှိတယ်ပြန်လို့ရပါတယ်ဒါပေမဲ့ဒီလိုနာမည်ထည့်လို့မရတော့ပါဘူးကျွန်တော်နေနာမည်ထည့်လို့မရဘူးเนาะဒါကျွန်တော်ပြန်ဖြတ်လိုက်မယ်ကျွန်တော်အပေါ်မှာလဲကျွန်တော်ကရေးပြီးသားဖြစ်နေလို့ပါနာမည်လုံးဝပြန်ထည့်လို့မရဘူးเนาะ Facebook ကလုပ်လို့ရှိရင် Facebook auto reply ကကျွန်တော်နာမည်လုံးဝပြန်ထည့်လို့မရဘူးကျွန်တော်အခုပြောတဲ့ application လေးကနေပြီးတော့မှနာမည်ထည့်လို့ရမှာပါဒါကြောင့်ဒီ application လေးကကျွန်တော်တို့ Facebook page ကိုင်နေလူတိုင်းအသုံးပြုတဲ့ application လေးဖြစ်ပါတယ်တကယ်လို့အကုန်လုံးမိတ်ဆွေတို့စိတ်ကြရေးပြီးဆိုလို့ရှိရင်ဒီပေါ်မှာ save ရှိတယ်ဒီ save လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးနောက်ထပ်ဒီမှာထပ် save ပေါ့နော်နောက်တစ်ခုထပ် save ပေးလိုက်ပါဒါဆိုလို့ရှိရင်မိတ်ဆွေရဲ့ page ကိုအစ်စ်ပေါ့နော် customer အစ်စ်တွေကလာပြီးတော့ hi လို့ပါလို့လာပို့လို့ရှိရင်မေးရရလာမေးလို့ရှိရင်မိတ်ဆွေတို့အနေနဲ့ကိုက auto reply ပြန်လာတဲ့အတွက်အဲ့ဒီစာလေးကသူ့ရှိကို auto ကြောက်အောင်မှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်မှာ save ထပ်နှိပ်လိုက်ပါဒါကတော့ကျွန်တော်တို့ auto reply ပေါ့နော်နောက်တစ်ခုက away message ပါကျွန်တော်တို့ရင် away ဆိုတော့ကျွန်တော်တို့ line ပေါ်မှာမရှိရင်အချိန်ကျွန်တော်တို့ away message ကို on လာလို့ရပါတယ်ကျွန်တော် away message ကိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော် line ပေါ်မှာမရှိရချင်း auto ပြန်ပြီးမှာပေါ့နော်ကျွန်တော်တို့ဒီ line ပေါ်မှာမရှိလို့ပါဘယ်ချိန်ကနေဘယ်ချိန်တွင်မေးပေးပါအဲ့လိုမျိုးကျွန်တော်ရေးလို့ရပါတယ်ကျွန်တော် away message ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လို့ရှိရင်ဒီ messenger platform လေးကိုတစ်ချက် on ပေးလိုက်ပါနော်ကျွန်တော် on လာတယ်ပြီးလို့ရှိရင်ဒီမှာကျွန်တော် time zone တွေပါတယ်ဒီမှာတော့ထည့်လို့ရဘယ်ချိန်ကနေဘယ်ချိန်တွင် away message ထားမှာလဲပါကျွန်တော်မြန်မာပဲထားရတယ်ပြီးလို့ရှိရင်ဒီမှာပေါ့နော်ဒီမှာလည်းကျွန်တော်တို့ခုနအတိုင်းပါပဲတပုံစံနဲ့ပဲပေါ့နော်ကျွန်တော်
ဒီ box လေးကဒီခဲရန်လေးပေါ့နော်ခဲရန်လေးကိုတစ်ချက်နှိပ်လိုက်ပါအမစာရေးပါမိတ်ဆွေစိတ်ကြရေးပါဒီ full name နေပါထည့်ခြင်းလို့ရှိရင်လေခုနပုံစံတပုံစံနဲ့ပဲဒီအောက်ဘက်လေးမှာကျွန်တော်တို့profile ပုံလေးရှိတယ်အဲ့ဒါလေးကိုနှိပ်ပြီးတော့ name ထည့်လို့ရတယ်ပြီးလို့ရှိရင်ဒီမှာကျတော့လူရောက်900ပေါ့နော် sorry စာလုံးပေါင်း900ကိုထည့်လို့ရပါတယ် okay ဒါဆိုမိတ်ဆွေတို့သိပြီလို့ထင်ပါတယ်ပြီးလို့ရှိရင်ကျွန်တော် save လုပ်မယ်ကိုစိတ်ကြိုက်လုပ်ပြီးဆို save လုပ်မယ်ဒီ away message မှာကျွန်တော်တခုပြောစရာရှိတာကျွန်တော်ထွက်မယ်ကျွန်တော်ဒီ inbox ထဲမှာကျွန်တော် comment နေပေါ့နော်ဒီ away message မှာကျွန်တော်တို့နေဒီအပေါ်လေးမှာပေါ့နော် away message ကဘယ်ခါမှပြမှာလဲဆိုတော့တစ်ခါကြာရင်တချို့ page တွေက24နာရီ online ရှိတယ် away message ကိုထည့်တော့ထည့်ဒါပေမဲ့မကြောက်ဘူးဘာကြောက်လဲဆိုတော့ဒီနာရီလေးပါဒီနာရီလေးကစိမ့်နေလို့ရှိရင်ကျွန်တော်တို့နေ line ပေါ်မှာရှိရလို့ page နေ line ပေါ်မှာရှိရလို့အတိမတ်ပြပါတယ်တကယ်လို့ဒီနာရီလေးကိုနှိပ်လိုက်လို့ရှိရင်page နေ line ပေါ်မှာမရှိတော့ဘူးပေါ့နော်အဲ့ကြလို့ရှိရင်ကျွန်တော်ခုနပြတယ်လို့ပဲဒီအောက်လေးမှာပေါ့နော်ဒါခုနကျွန်တော်ဗီဒီယိုရဲ့ intro အစမှာပြောပြပေးတာပါတယ်ဒီအောက်လေးမှာအားနာလိုက်တာစားပါတယ်ဆိုပြီးတော့ကျွန်တော် away message ကိုသူကအဲ့လိုမျိုးကျွန်တော်တို့ဒီဟာလေးကဝါဝါမှာပေါ့နော် away message ကိုပို့ပြီးမှဖြစ်ပါတယ်မှုဆိုလို့ရှိရင်တော့ကျွန်တော် instant reply အနေနဲ့ပဲဒီအစိမ်းထားလိုက်လို့ရှိရင် instant reply အနေနဲ့ပဲပြပေးပါလိမ့်မယ်ဝါထားလိုက်လို့ရှိရင်တော့ကျွန်တော်အနေနဲ့ away message ကိုသူက auto ပြန်ပေးပါလိမ့်မယ်ဟုတ်ကဲ့ပါဒီတော့ဆိုရင်တော့ message တို့အားလုံးသဘောပေါက်နားတဲ့လောက်ပြီးလို့ထင်ပါတယ်ကျွန်တော်ဒီမှာဒီ page messenger မှာဆိုလို့ရှိရင်ကျွန်တော် comment တွေပါဖတ်လို့အဆင်ပြေတယ် message တွေဆိုလည်းအဆင်ပြေတယ်ပေါ့နော်ကျွန်တော်ဒါကကျွန်တော်ဒီ page messenger လေးကိုကျွန်တော် recommend ပေးပါတယ် page ကင်တဲ့လူတိုင်းအသုံးပြုတဲ့ application လေးတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ပေါ့နော်ဒီမိတ်ဆွေတို့အနေနဲ့ဒီ view လေးကိုကြည့်ပြီးတော့ကျွန်တော်တို့ဒီ page messenger မှာကျွန်တော် auto reply ကိုဘယ်လိုပြန်ရမလဲ away message ကိုဘယ်လိုပြန်ရမလဲဆိုတာကိုမိတ်ဆွေတို့သိလောက်ပြီလို့ကျွန်တော်မျှော်လင့်ပါတယ်တကယ်လို့မိတ်ဆွေတို့အတွက်ဒီဗီဒီယိုလေးကနေအကျိုးသုံးတရားရရှိခဲ့ဆိုတော့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ခဲ့ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါဦးဟုတ်ကဲ့ပါမိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကိုဝင်ကြည့်တာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့မိတ်ဆွေတို့အနေနဲ့ Facebook အကြောင်းစိတ်ဝင်စားလို့ကြည့်ရလို့ထင်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတို့ကိုပြောပြစရာတစ်ခုရှိတာကျွန်တော်ရဲ့ channel လေးတွေကိုဝင်ပြီးလို့ရှိရင်အပေါ်မှာ playlist ဆိုတာလေးကိုရှိရပေါ့နော်ကျွန်တော်အဲ့ playlist တွေကိုဝင်ကြည့်မယ်ကြည့်ပြီးလို့ရှိရင်ကျွန်တော်တို့ပေါ့နော်ကျွန်တော်ဒီမှာမိတ်ဆွေတို့ Facebook နဲ့ပတ်သက်တာတွေကိုထပ်ပြီးတော့လေ့လာခြင်းနဲ့ကျွမ်းကျွမ်းကျင်ကျင်အသုံးပြုခြင်းနဲ့ page တွေကိုလည်းကောင်းကောင်းကင်တွယ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ playlist ထဲမှာကျွန်တော် Facebook account နဲ့ page ကိုကျွမ်းကျင်စွာအသုံးပြုနေဆိုပြီးတော့ကျွန်တော်ဖော်ပြပေးထားပါတယ်အဲ့ဒီမှာကျွန်တော်ရဲ့ playlist ထဲမှာတွားကြည့်လို့ရပါတယ်တခြားအကြောင်းအရာတွေနဲ့ပတ်သက်ပြီးစိတ်ဝင်စားရင်လည်းမိတ်ဆွေတို့ကြည့်လို့ရပါတယ် YouTube channel တွေနဲ့ပတ်သက်တာတွေPhotoshop နဲ့ပတ်သက်တာတွေ video editing ပတ်သက်တာတွေကျွန်တော်ဒီ computer style အသုံးပြုနေတယ်ပေါ့နော်ကျွန်တော်ဒီမှာ application အသုံးဝင်တဲ့ application တွေအကြောင်းတွေကိုကျွန်တော်ဒီမှာ video လေးတွေခွဲပြီးပေါ်ပြပေးရပါတယ်မိတ်ဆွေတို့က Facebook အကြောင်းနဲ့ပတ်သက်ရှင်ပြီးကြည့်ကျင်နေဆိုရင်ကျွန်တော်ရဲ့ channel တွေကိုဝင် playlist ထဲဝင်ပြီးတော့ကျွန်တော် Facebook account နဲ့ page ကိုကျွမ်းကျင်စွာအသုံးပြုနေဆိုတဲ့ playlist ထဲမှာမိတ်ဆွေတို့စိတ်ကြိုက်ဒီမှာကျွန်တော် video တွေလုပ်ပြုလုပ်ပေးထားပါတယ်မိတ်ဆွေတို့စိတ်ကြိုက်တွားရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်